ပြီးတော့သားလေးရလဲသူ့အတွက်ဘာမှမဟုတ်ဘူးတဲ့အဲ့တော့သားစဉ်းစားလေလေစမ်းမအောင်အန်တီရဲ့အန်တီသားကလေးလားကလေးဆိုရင်လည်းအခန်းနဲ့တော့ခတ်ထားလေကျမစီကိုမလာခိုင်းနဲ့ပေါ့ကျမရရှင်နေသူဒူးထောက်ပြီးသိအောင်တောင်းမှန်လေကျမအလုပ်ကိုမရှက်နိုင်ဘူးသိပါတယ်မင်းစိတ်ရင်းကိုဒီလိုမိမမျိုးอ่ะလေသူ့အလုပ်နဲ့ပတ်သက်လာရင်ဘာကိုမှလဲမဲ့မိမမျိုးမဟုတ်ဘူးပြီးတော့သားလေးอ่ะလေသူ့အတွက်ဘာမှမဟုတ်ဘူးတဲ့အဲ့တော့သားစဉ်းစားလေဖြစ်နိုင်မလားဆိုတာကိုThank you.